မင်္ဂလာပါရှင်။ဂရီနီပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့အတူလူအင်စနတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်6နာရီခွဲကနေ9နာရီ၊ထိုင်းစံတော်ချိန်မနက်9နာရီကနေ9နာရီခွဲအထိထိုင်းဂရီနီနဲ့7ဝိုင်းမှာ FM Radio Live 100MHz နဲ့ဂရီနီပြည်တွင်းမှာ FM Radio Live 108MHz ကနေထုတ်လွှင့်ပေးနေပါတယ်။ကန္ဓာဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ကျမအမော်လေးများပါ။2023ခုနှစ်ဇူလိုင်လ23ရက်ကြာပြည်နေ့မနေ့ပိုင်းမှာ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေတဲကဂရီနီပီနေရာနှစ်ခုကိုစစ်ကောင်စီကတကောက်ရိုက်အချိန်မှာလေရင်နဲ့ပုံကျဲခဲ့ပြီးအရသားနှစ်ဦးသေဆုံးခဲ့က5ဦးဒဏ်ရာရပြီးထိခိုက်ပျက်စီးမှုတွေများပြားနေပါတယ်။ဖေခုံနောက်ဖက်ချံကဆစ်ရှောက်စခန်းတစ်ခုမှာလူဦးရေထွက်ဝဲကျော်ရာသီတုပ်ကွေးဖြစ်ပွားနေပါတယ်ဆတဲ့သတင်းတွေပါဝင်ဂရီနီဒေသမှာနောက်ဆုံးရသတင်းတွေဒေသအသွေးသတင်းတွေနဲ့ဂရီနီပီမှာလွတ်လပ်နေတဲ့တရွက်ကလေးဆိုတဲ့ဆောင်းပါးကိုကြားကြရမှာဖြစ်ပါတယ်။ဒါအပြင်ဂရီနီဒေတာအသွေးသချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုကျမနဲ့အတူမူဖလစ်စတာတို့ကတင်ဆက်ပေးမှာဖြစ်ပါတယ်။ကရင်ပြည်နယ်တန်တောင်ကြီးမြုံနယ်ရာတို့ကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာလူနေအိမ်နှလုံးထိခိုက်ပျက်စီးသွားပြီးဒေတာခန့်တွေထွက်ပြေးတင်းရှောင်နေရတယ်လို့ရွာတို့ကျေးရွာအနီးမှာနေထိုင်တဲ့ဒေသခံတွေစီကသိရပါဗျ။မနေ့ကဇူလိုင်လ17ရက်နေ့မနေ့9နာရီခွဲမှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီး10နာရီခွဲဝန်းကျင်မှာငင်းတက်သွားပြီးမယ်။မုံလွဲ10နာရီခွဲဝန်းကျင်မှာတဖန်တိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပြီးညနေ4နာရီဝန်းကျင်မှာငင်းတက်သွားတယ်လို့သိရပါဗျ။ညနေ3နာရီဝန်းကျင်မှာတော့စစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးဒေသခံတွေအိမ်နှလုံးထိခိုက်ပျက်စီးသွားတယ်လို့သိရပါဗျ။ဒီကနေ့ဇူလိုင်လ12ရက်နေ့မနေ့စံတိုင်းဝန်းကျင်မှာလဲစစ်ကောင်စီတပ်ကလက်နက်ကြီးတွေပစ်ခတ်နေတယ်လို့ဒေသခံတွေစီကသိရပါဗျ။လက်ရှိမှာလဲစစ်ကောင်စီတပ်ကအင်အားထပ်မံဖြစ်သိမ်းတာတွေရှိတယ်လို့သိရပါဗျ။ရာတို့ကျေးရွာဟာကရင်ပြည်နယ်တတောင်ကြီးမြုံနယ်မှာတည်ရှိပြီးကရင်အမျိုးသားစီယုံ KNU တောင်ငူခရိုင်တမဟာနေထင်းချုံနယ်မြေအတွင်းမှာရှိပါတယ်။မနေ့ကဇူလိုင်လ17ရက်နေ့ညတစ်ခါရအချိန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ဂရီနီပြည်နယ်တွင်းနေနေရာကိုစစ်ကောင်စီကလေရင်နဲ့ဗုံးကျဲတိုက်ခိုက်မှုကြောင့်အရက်သားသေဆုံးမှုနဲ့ထိခိုက်ဒဏ်ရာရရှိမှုတွေရှိနေတဲ့အပြင်ဘာသာရေးအဆောက်အဦးဆေးပေးခန်းစာတင်ကျောင်းတွေနဲ့လူနေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ပါတယ်။ဇူလိုင်လ17ရက်နေ့ချိန်မှာဖားဆောင်မြို့နယ်အတွင်းကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတစ်ခုကိုတိုက်လေရင်တွေနဲ့ဗုံးကျဲတိုက်ခိုက်ခဲ့ပြီး7နှစ်အရွယ်အရက်သားတဦးသေဆုံးကဘာသာရေးအဆောက်အဦးနဲ့လူနေအိမ်6လုံးထိခိုက်ပျက်စီးသွားတယ်လို့ဖားဆောင်ပြည်သူ့ကာကွယ်ရေးတပ်ကတာဝန်ရှိသူတဦးကခုလိုပြောပါတယ်။လေရင်နဲ့ဗုံး3ချိန်ကကျဲတယ်ပေါ့။ပထမတစ်ချိန်မှာတော့ဒီခရီးဖျားချောင်းပျက်စီးသွားတယ်။နေရင်6လုံးပျက်စီးသွားတယ်။ပြီးရင်အသက်10ကျင်းနေကျော်စတဲ့နေရွယ်အဲယောက်ျားလေးပေါ့နော်ကလေးတူတည်ဆုံးသွားတယ်ပေါ့နော်နှစ်ဦးထိခိုက်ဒဏ်ရာရတယ်ဒါပေမဲ့ဟိုစိုးရင်ရချင်တော့မရှိဘူးဒါအပြင်ဒီကနေ့မနေ့တနင်္လာနေ့ဝင်ကျမှာလဲဂရီနီနဲ့ဆက်တဲ့နေရာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးဆက်ရှောင်းအမျိုးသားတဦးတည်ဆုံးခဲ့က၃ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်ဘေးရှောင်တွင်နေထိုင်တဲ့လူနေအိမ်အများအပြားနဲ့စစ်ဘေးရှောင်စခန်းကဆေးခန်းအပါအဝင်စပေးရှောက်ဆဲကျော်တဲ့လူငယ်တွေတက်ရောက်ခဲ့တဲ့ဆဲတဲကြောင်ထိခိုက်ပျက်စီးသွားတယ်လို့သိရှိရပါတယ်။လင်ပြာမှာအစကတော့ခွဲထားမှာအခေတမှာခေတ6လောက်ပေါ့။လောက်ကုနမှာပြပြားလောက်မတည်ဆဲတဲကြောင်စီတဲ့ဟေထားမှာပြပြားလေနဲ့လာတော့ဒီစီပဲချက်ချတာတော့6လောက်ဖြစ်တယ်။အဲဒီမှာကြောင်တွေဆဲတဲကြောင်ပျက်စီးသွားတယ်။ဘာသူရသားတွေရဲ့နေအိမ်နေပျက်စီးသွားတာက၄၅လောက်လောက်ရှိမယ်။ဘာသူရသားတွေကတော့ထိခိုက်တာလည်း၄၅လောက်ရှိနေတယ်။နောက်ပြီးတော့စေခန်းတလောက်ကိုထိသွားတယ်။စေခန်းကတော့အသက်ဆောင်ထားတာပေါ့။ဒေသခံတွေရဲ့အိမ်ထဲနှီးတယ်ပေါ့။စစ်ကောင်စီတပ်ကအကြောင်းမဲ့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာတွေဟာသူတို့အနေနဲ့ရှုံမဲမဲနေတာဖြစ်တယ်လို့ဒီလိုကျွန်းလို့တဲ့အပေါ်မှာနိုင်ငံတကာအရေးယူပေးနိုင်ဖို့ကိုလည်းဖားဆောင်ပြည်သူ့ကာကွယ်ရေးတပ်တာဝန်ရှိသူကပြောဆိုထားပါတယ်။တမင်တက်ကိုအရက်သားပြည်သူတွေရဲ့ဦးအိမ်ကိုရေဖြတ်ရှိရှိနဲ့တိုက်ခိုက်တာဖြစ်ပါတယ်။အဲ့ဒီမှာတိုက်ပွားတိုက်ပွဲဖြစ်ပွားခြင်းမရှိပါဘူးဗျ။အင်္ဂင်္ဂါရဲ့အနေထိုင်ရဆိုလို့ရှင်တော့ကျွန်တော်ဒီမဲ့ရတပ်ပြည်သူတွေရဲ့အတက်ဥဝင်စည်းစိမ်တွေကိုရွေချက်ရှိရှိ
မြောင်းနိုင်ငံဆေးဥစုကတိုက်ခိုက်လာတယ်ပေါ့နော်ဒီအနေထားကသူတွေရှုံမဲမဲနေပြီလို့ပြောလို့လည်းရတယ်လောကမလုတ်တဲ့မလုတ်ထိုက်တဲ့ကိစ္စတွေကိုလည်းပဲလုံနေလုတ်ရကြီးကိုလုံနေတာပေါ့ညာဘက်မှာလည်းပဲနိုင်ငံတကာကဒီယူတင်တာတွေယူပြီးဖို့ကျွန်တော်တို့ဆက်မှန်ပြီးတိုက်တွန်းခြင်းလေပေါ့စစ်ကောင်စီရဲ့လေတပ်ကနေဘုံကျဲတိုက်ခိုက်ခံရတဲ့နေရာဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့သိရပါဗျ။ဘာဆောင်မြို့နယ်တွင်းကတနေရာဟာအရက်သားတွေနေထိုင်တဲ့ကျေးရွာတရွာဖြစ်ပြီးနယ်ဆက်တနေရာမှာတော့စစ်ဘေးရှောင်ပြည်သူလူထုတွေသာခိုးလုံနေထိုင်ကြတဲ့နေရာတွေဖြစ်ကြပါဗျ။ Greeny ပြည်ဒီမိုးဆွမြို့နယ်အတွင်းကစိတ်ပိုင်းဆိုင်ရာတိုက်ခိုက်ခံစားနေရတဲ့ကလေးတွေကိုစိတ်ပျော်ရွှင်မှုပေးနိုင်ဖို့အတွက်ရည်ရွယ်ပြီးဂီတသင်တန်းကျောင်းတစ်ခုဖြစ်တဲ့ Telpo Music Learning Center ကိုဖွင့်ထားပါဗျ။ဒီသင်တန်းကျောင်းကိုတော်လန်ရေးစတင်ချင်းကလေးက3လတာတင်တန်းဆိုတဲ့အမည်နဲ့စတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးလွန်ခဲ့တဲ့6လတုန်းကစပြီး Delphi Music Learning Center ကိုဆိုတဲ့အမည်နဲ့ပြောင်းလဲဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဒီစစ်ဘေးတန်းကျောင်းကလေးတွေကိုအဓိကရည်ရွယ်ပြီးတော့အဓိကရည်ရွယ်ပြီးဖွင့်နေပါတော့နော်။အဲသူတို့ကဒီဒေတာမှာအဓိကသူတို့ကိုဒီနံနက်ကြီးတန်တွေဒီတန်တွေချာနေအဲဒီတန်တွေအားလုံးပေါ့နော်သူတို့ကိုပြေရှင်မှုဖြစ်စေဖို့အတွက်ပေါ့နော်ဒီမျိုးလင်းချက်တွေအာမျိုးလင်းချက်တွေထားရှိစေဖို့အတွက်ပေါ့နော်ပြီးတော့ဒီကျမတို့ကလေးဒီနာမကဒီဂျာဟက်ကလေးမှာဆိုရင်အဲ့ဒီကလေးမဟုတ်ငယ်မဟုတ်တဲ့ကလေးတို့ရှိရပေါ့နော်သူတို့ကပို့ပြီးတော့ဒီစစ်ဒေတန်ကိုပို့ပြီးတော့ထောင်မရမယ်လို့မြင်နေပေါ့နော်ဆိုတော့ဒီဒီလိုကဒီအာဒီကလန်နေတဲ့တာဖွင့်ပေးပြီးတော့ဒီအာဒီကောက်ကိုတင်ကြပေးခြင်းအဖြစ်သူရဲ့စိတ်ကိုကုစားပေးပြီးတော့သူတို့ကိုပို့ပြီးတော့မျိုးလင်းချက်ရှိစေဖို့ဒီဆိုရည်ရဲ့ချက်နဲ့ဒီဒီကလန်နေတဲ့တာကိုဖွင့်ရခြင်းဖြစ်တယ်ပေါ့နော်လက်ရှိမှာတော့တင်တန်းကျောင်းမှာအသုံးပြုတဲ့ပစ္စည်းတွေလုံလောက်မှုရှိသေးတာကြောင့်တင်တန်းအပစင်တစ်ခုကိုကျောင်းသားဥယျာဉ်20ဦးထိပဲလက်ခံရတယ်လို့ဆိုပါတယ်အဆိုပါကျောင်းမှာတင်ကြပေးသူဝန်ထမ်း2ဦးရှိတာပါအဆိုပါကျောင်းဟာဂီတပိုင်းမှာအဓိကဝါသနာပါတဲ့အသက်10နှစ်မှ18နှစ်ကြာအရွယ်တွေကိုဦးစားပေးခေါ်ယူတင်ကြားပေးတယ်လို့ဆိုပါတယ်။ဂီတပိုင်းဆိုင်ရာကိုတင်ကြားပေးပြီးနောက်ပိုင်းမှာသင်တန်းသားတွေရဲ့စိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေရှိလာတယ်လို့လည်းမော်ဖရီမြာကပြောပါတယ်။ဒီကလေးတွေကိုစာစတင်ပြီးရဲ့နောက်ပိုင်းမှာဒီကလေးတွေကိုမြင်ရတာပေါ့နော်ဒါမျောလင်းချက်တစ်ခုလို့မြင်ရတယ်သူတို့တယောတီးရဲ့သူတို့ဂီတာတီးရဲ့ပီယာနိုတီးရဲ့အချိန်မှာသူတို့ကခက်ခဲသူတို့ခက်ခဲတဲ့ဟိုပညာရေးတစ်ခုဖြစ်တဲ့အတွက်ကြောင့်သူတို့ကြိုးစားပြီးတည်နေတယ်သူတို့တည်နေပြီးတော့တစ်ချင်တစ်ပုတ်ပြီးနိုင်တာပဲဖြစ်ဖြစ်သူတို့level တစ်ခုကိုပြီးသွားတာပဲဖြစ်ဖြစ် level တစ်ခုကိုပြီးသွားတာဖြစ်ဖြစ်သူတို့မှာပို့ပြီးတော့ပျော်တာကိုမြင်ရတယ်ပြီးတော့သူတို့ကိုသူတို့အတွက်ပေါ့နော်ဒီဒါကနာကတ်မှာပေါ့နော်ဒီဘာလုံးနိုင်တယ်လို့သူတို့ဟာသူတို့ဇနီးရဲ့အချိန်မှာတယောတိနိုင်တယ်ဒီမျိုးစစ်ပိုင်းနေနဲ့သူတို့လောက်ဆောင်နိုင်တယ်လို့သူတို့ဟာသူတို့ဒီ confidence ရှိနေအဲ့လိုပြောထွက်နိုင်တယ်ပေါ့နော်အဲ့လိုမျိုးလေးချက်တွေတွေ့ရတယ်အဆိုပါတင်တန်းကျောင်းကိုအပစင်တစ်ခုကို3နာတကြိမ်ဖွင့်လှစ်ပေးတာဖြစ်ပြီးအပစင်တစ်ခုပြီးဆုံးတိုင်းနောက်ထပ်တစ်ဆင့်ကိုတက်ရောက်ခွင့်ရှိတယ်လို့သိရပါတယ်။ဖေခုံနောက်ဖက်ချမ်းမလူဥယျာဉ်နေရာနီးပါးရှိတဲ့ဆက်ဆောင်စခန်းတစ်ခုမှာလူဥယျာဉ်ထွက်ဝက်ကြော်လောက်ကပြီးခဲ့တဲ့ဇွန်လကစပြီးယာဒီတုပ်ကွေးဖြစ်ပွားနေကြတယ်လို့ဆက်ဆောင်ရီထံကနေသိရပါတယ်။ပြီးခဲ့တဲ့ဇွန်လကစလို့ကလင်းငယ်တွေကနေစတင်ဖျားနာကြတာဖြစ်ပြီးတဦးနဲ့တဦးကူးဆက်တာကြောင့်စခန်းတစ်ခုလုံးနီးပါးဖျားနေကြတယ်လို့ဆက်ဆောင်မျိုးသမီးတဦးကပြောပါတယ်။ကြခိရဘယ်လောက်ကြာပြီလဲဆိုဒီတလားတောက်ခင်းနေဒီလားဒီဟုတ်ခင်းနေကလေးရေဝ6လ9လတနည်းကြော်ကလေးလည်းများနေအကြီးပိုင်းလည်းအကြီးပိုင်းတော့ဘယ်လိုဖြစ်လဲမသိဘူးလေချောင်းနာတာဘယ်လိုလို့သူအဲ့လိုပုံများတယ်ဒီကြတော့အန်ဒါတို့အဲ့လိုမျိုးလေးဘယ်လိုလဲမသိဘူးကကြည့်ရအများကြီးအဲ့ဒီဆက်ဆောင်စခန်းမှာကျမရေးဝင်တန်းတွေမရှိတဲ့အပြင်လမ်းမဆက်သွယ်ရေးခက်ခဲတာကြောင့်ရှိတဲ့ဈေးဝါးတွေနဲ့စခန်းတွေဈေးဝါးအကြောင်းအနှဲငယ်တက်တိတဲ့သူကပဲကုသပေးနေရတယ်လို့ဆိုပါတယ်။တချို့ခရီးနဲ့ဆက်ပယ်ပြီးတော့ဒီဈေးဝါးယူလာခိုင်းတော့နော်အပြင်မှာညနေနဲ့ဈေးဘလောက်ပမာဏဘလောက်ရှိလဲဆိုတော့အဲ့ဒီဈေးကဒီတော့ဒီအဆောင်ထိယူလာပေးတယ်ဒါနဲ့ရောက်တယ်မရကြဘူးပေါ့နော်တချို့တွေကလည်းဒီအစီမဆေးခံပို့ပေးရ။အဆိုပါဆက်ဆောင်စခန်းမှာဆက်ဆောင်တွေဟာမေလအတွင်းမိုးပြဲမြို့ကိုအင်အားအလုံးအရင်းနဲ့ထိုးစစ်ဆင်လာတဲ့ဆက်ကောင်စီနဲ့တော်လိုင်းရင်ပူပေါင်းတပ်ဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ကြပြကြရထွက်ပြေးတိမ်းရှောင်ခဲ့ရတဲ့မိုးပြဲပြည်သူတွေဖြစ်ကြပါဗျ။လက်ရှိမှာတော့စာနာရိတ်ခါပြေးဆေးဝါးနဲ့ဆောင်ခြေထောင်တွေအဓိကလိုအပ်နေတယ်လို့ဆက်ဆောင်မျိုးသမီးတဦးကပြောပါဗျ။က
sedang cara masih tahu, aku sah cara dunia akan terus lalui siapa. Ya di toko, tuh long toko sahaja yang kau lihat, cengkam itu sengguh sedarajat, cengkam makanya oh, adika kau beli apa pihalo, siapa itu uga kenal urut tangguh pihca tawar. Lepas cinti, sesiapa lu yang datang kau jauh, toh tahu lema. Sesuatu ni ada pipi, sana ye ka, ni ada tangkine, cuma ye sesuatu mulai lu ane ada pipi lu, sesuatu kuni tu le tengah ni dia barai. KTFM Radio Season ni ko, FM Radio Line, daya mega hash tu ni, ni sen tahun ni bini barai, kandrau di times ye, lumu kong ye sambil nama, daya tahun ni bini le tak cina mabe, time kini ni sana, kini pi itu ni ya cuma radio, damamu, lekai phone ni, payu nata nai barai, KTFM nama pada radio season ko, time sen oce, mana kuna nai ma kong kue ti, nama sen oce, mana caw kue ma kuna nai ti, kini pada season ko, time sen oce, ni ane kuna nai kue ma, si nai kue FM Radio Line, the Omega Hesma, Pan Yu Nathan Ibarakmia. BNI Media Group got data to the Tunico Select and Sepe Bame. Pan Yu Trama Shire than with the da, Locho is so jarred second see yet. สื่อเสียงเผยหาแต่ละพิจารณาในสิ่งต่างๆนี้จะเรียบดูเรียบมาคุณล่ะจ้วยเช่นชาวสื่อเสียงหลังมือจ้าจีวารีมาเพื่อนเพื่อนกูตัวลายมาปมุขแค่ไหนล่ะกูรังจงด้วยนี่อะไรที่ตาแข็งหรือกับเบี้ยวไปเลยส่วนล่างในส่วนล่างจ้วยโมบินเนมาชีเดบีลินต์ด้าโมกี้จามาชีเดดูตัวมีตระหนักแต่ลืมเงาเพชรมาชีเดว่าบูจ้าบีนีกูตระหนักกูพ่อแค่แข็งยาบีเรน่า dan lu itu dah sesuai yang kau rima, air lu cincau muri lu salah cincu deh lu tiapare. Nampai wei cua dera piatan bu, sekarang si jaga bidu raya, sengke kane, kongtun ye cua rigo sesuai leh si bima. Aku cima, data kandu ni si piatan lama bu, cincau mimian lara rui lu sal kere lu, data kandu uga piapare. Air lu sesuai leh kama, yaitu bian, nyangkli, sare, dan lu nampai cinga. เป็นแบบกูนี่สิสิเวยงเต็นนี่เลยจังเต้ตัวหลังนี่เลยดีตาแข็งรีกูสิสิละใจมั่วรารีลูกสาวนี่เลยลูกกูแรงจังด้วยตัวเรียบเบียบยาเฉยยาตีอาบาร์เลยลาดูมีวันรีก็เกรย์จูดงแล้วแต่เช้ามาเลยสักครั้งสิจะพูดรีบีในเช้าสาวแต่บีจีเอฟยังเช่นยังกังสิพูดจะอยู่อาบิดูสิพูดรีสิสิยังเกรย์รีก็เลยคิดตัวการรีบีตัวหลังนี่เลยดีตาแข็งรีกูเลยเดินจ้าสิสิมูรีปมุลูกสาวลาบี Pada sekarang kekasih pensi mui baby lo, jangan yang kena risi lo tiapari. Lepas lo cini ma, kenyu ki muda si yau tamha caw ne mi jue, tai buai rin ne si pihuan ne bi, lama sedoi ma, nampai tai buai cini bom mudi bi me, ne se kongsi semu ne, tiada jue kiri ma, selai tuan la ne se pihde lo tiapari. Sedangkan anak tadi pina bayi memanai nama, lumu koya sambil nakan itu se, mui itu yang wajib lobi lain-lain ni lelu tiapare. Lumu koya sambil nakan itu se, mui itu yang wajib lo nama mui taka pes tangga entong biasi, awal sah yang wajib online shopping ala mui dah sakut tu rigo yang wajib mui belum ni raba. Eri mui tu riha, piang ne iye tu kamu aw belum tarik mui ye, sedar riga, tanya ama kasih lelu mui itu yang tu riye. Lumu koya sambil nama potin sua cina yang weni rau cuya bare, leshi pausiha, mui ta asing ha tangku, mui ta tu ngateng ya bi, mui ta asit tangku ro, mui ta tu jat seteng ya si ka, mui tu weyu tu ni thayne mune ni songke ko popi ni lelu tiya bare, eh lu mui seko tu thalo mui ya piala rejo, siwa yin seko rema mui tu tongsue mui piala bi, leshi cinti mui ta seko tu si ko kue cha yue. ต้องส่วนไหนเชื่อมิชิดบุลุสบาร์เลยแต่เพียงเวลาสักครู่ทั้งหลายจะสิวายเล่าไกตุรีนี่แน่เลยเวสิตุโกเข้าใจในบุคคลแค่ชิดลูเวตุโกตาต้องส่วนมิเมสุเยสิวายเอโปโซจูแต่ยังมากุสุเยจาริลูสิวายตมาตุกับเบียวบาร์เลยทอดูท้ายมีมาเนสต์ตัดชิลิมิวมาเลยเวสักครู่ตุรีปอมยาลาจาวตียาบาร์เลย สตาอนาเตปีนาไปมาเนี่ยมาในงานจ้วยในงานยี่เชนิมติยิมูเรจ้าสิวายีปีนายีสมิตาจ้าเซนลาบีในงานยี่มัวดาเปียงเลมูเน่ต
ဒီကိုအဓိကကြီးရွေးပြီးတော့ဒီကကြီးရွေးပြီးကျန်ငွေစည်းနှုန်းကကျဆေးသွားတဲ့အခါငွေကြေးဖောင်းပွားမှုတွေဖြစ်ပွားနေတယ်လို့သိရပါတယ်။ KTF Radio အစီအစဉ်တွေကိုဂရီနီပြည်တွင်းမှာ FM Radio Live 100 MHz ကနေထုတ်လွှင့်ပေးနေပြီဖြစ်ပါတယ်။ ဒီတစ်ပတ်ဆောင်းပါးခန္ဓာကနေပြီးဂရီနီပြည်မှာလွတ်လပ်နေတဲ့တရွက်ကလေးဆိုတော့ခေါင်းစဉ်နဲ့ဆောင်းပါးတစ်ပုဒ်ကိုပြောပြပေးမှာဖြစ်ပါတယ်။အဲရအာလောကတိတ်ဆိတ်နေရေငေးချမ်းနေရေအဲဒါကြောင့်ငေးချမ်းချီဝိကူတောက်ပါဝိတောက်ပြီးတော့အဲရအာလောကစလိုမိုးရှင်းနေဖြစ်တာပါပဲ။ဒီစကားကိုတော့ဝိလုတ်ခေါ်ကြတဲ့ဆေးချောက်ကိုအမြဲပုံမှန်တောက်နေတဲ့လူငယ်တယောက်ရဲ့ပြောနေကြစကားလေ
ဖြစ်ပါတယ်။နိုင်ငံအသီးသီးရဲ့မတူညီတဲ့ရည်ကြီးမှုတွေကြားမှာတချို့ကဝိလုခေါ်တဲ့ဈေးချောင်းကိုဈေးဖက်ဝင်မှုနဲ့အပန်းဖြေမှုအတွက်အသုံးပြုကြတာရှိပါတယ်။တချို့ကဈေးဖက်ဝင်တဲ့အပေအပြင်ဘေးထွက်ဆိုးကျိုးမရှိတဲ့ဈေးချောင်းလို့သတ်မှတ်ထားကြပေမဲ့တချို့ကမူးယီးဆေးဝါးတမျိုးလိုပဲသတ်မှတ်ထားကြတာပါ။လက်ရှိဂရီနီပြည်နယ်မှာဆိုရင်ဝိလုခေါ်တဲ့ဈေးချောင်းတွေကိုအများအပြားသုံးစွဲလာနေကြပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းမှာတော့အိမ်နေရေးသုံးသလိုအပေါင်းအသင်းတွေနဲ့ဝိုင်းဖွဲ့စားတောက်တဲ့အခါမှာလည်းအသုံးပြုနေကြတာကိုနေရာတော်တော်များများမှာတွေ့မြင်ရပါတယ်။အထူးသဖြင့်လူငယ်တွေရဲဘော်တွေတမကဆက်ရှောက်တွေလည်းပါဝင်နေကြပါတယ်။ဈေးချောင်းကိုနိုင်ငံတချို့မှာတရားဝင်အသုံးပြုခွင့်ရှိပေမဲ့မြန်မာနိုင်ငံမှာတော့ပိတ်ပေထားပါတယ်။2019ခုနှစ်ဈေးချောင်းတရားဝင်အသုံးပြုနိုင်ဖို့အတွက်လူငယ်တစုဟာဆန္ဒပြခဲ့ကြပေမဲ့အဖမ်းခံရတဲ့ဖြစ်စီရှိခဲ့ပါတယ်။အာဏာသိမ်းပြီးကာလမှာတော့တိုက်ပွဲတွေပြင်းထန်ပြီးအုတ်ချုပ်ရေးစနစ်တွေအသက်မွေတော့တဲ့ဂရီနီပြည်ကတချို့သောနေရာတွေမှာထိန်းချုပ်သူမရှိဘဲဈေးချောင်းကိုလွတ်လပ်စွာအသုံးပြုလာကြတာပါ။ဈေးချောင်းအသုံးပြုခြင်းကိုထောက်ခံအားပေးသူတွေရှိတယ်လို့သဘောမကျသူတွေလည်းရှိနေပါတယ်။ဒီမော့ဆိုမျိုးနဲ့အနောက်ဖက်ချမ်းမှာဆိုရင်ဈေးချောက်ပေတွေကိုမိမိခြံထဲမှာစိုက်ပျိုးထားသူတွေအများအပြားရှိနေပါတယ်။ခေတ်ကောင်းချိန်မှာစိုက်ပျိုးတာအသုံးပြုတာတွေရှိခဲ့ရင်အဖမ်းခံရပေမဲ့အခုကာလမှာတော့လွတ်လပ်စွာစိုက်ပျိုးလာတယ်လို့အသုံးပြုလာနေကြပါတယ်။ So now brain level and to ဟိုကနည်းနည်းဟိုဘုံတော့တွေးဖို့မြင့်စီရယ်ကွာ။နောက်မင်းရန်လူစိတ်တွေပါရင်မရှိသေးဘူးကွာ။ဒီမှာမင်းဟိုလူတယောက်แม่เนี่ยมาเตะอยู่ตรงนั้นมาเนี่ยตู้ป้องป้าเลยมาเว้ยเมยันโหลชินใสไม่ใช่กว่าพี่เนี่ยดูมุสะสะไอ้กาวเนี่ยกว่าไอ้ไอ้โหลกาวเนี่ยซ้าโหลกาวเนี่ยอะลุโหลโหลกาวเนี่ยอ่ะใช่เว้ยโหลโหลโหลกาวเนี่ยอ่ะใช่เว้ยอะล่ะတော့อินเดียเนี่ยซีบาบ่มุดีพี่တော့พี่อนุปัญญาดิบาสิโผล่ไม้เลยกว่าอะคือเมปจิซ้วยด่าတော့บาลุเลยกว่าอะล่ะเนี่ยตอกพี่ซ้วยลายตัวโหครีเอทีฟิตี้อากาวดีเลยกว่าไม่ชู่ซ้วยเนี่ยครีเอทีฟิตี้อากาวดีเลยอะล่ะจะตอกจี้มาตีออกဈေးချောက်ကိုသုံးစွဲခြင်းအဖြစ်စိတ်ပိုင်းဆိုင်ရာစိတ်ဖိစီးမှုတွေကိုခဏတာဖြေလျှော့မှုတွေရရှိဖို့အတွက်သုံးစွဲကြသူတွေများပါတယ်။ဒါပေမဲ့လည်းတစ်ဖက်မှာဈေးဘက်ဆိုင်ရာအရာကြည့်မယ်ဆိုရင်မလိုအပ်တဲ့အကျိုးတက်ရောက်မှုတွေရှိနေနိုင်တယ်လို့ဟယ်လိုဆရာဝန်ရဲ့ဈေးဘက်ဆိုင်ရာအသိပေးဆောင်ပါးမှာဖော်ပြထားပါတယ်။ဖြစ်နိုင်တဲ့အကျိုးတက်ရောက်မှုတွေကတော့ကုန်ဆုံးသွားတဲ့အချိန်ကာလကိုမမှန်းဆနိုင်တာ၊တွေးချင်ရာရှောင့်သွေးနေတတ်တာမယုံသင်္ကာဖြစ်တာစိုးရိမ်စိတ်တွေဖြစ်တာစိတ်ကြယောဂါတွေဖြစ်တာလက်တလောကိစ္စတွေကိုမေ့လွယ်တာစတဲ့လက္ခဏာတွေကိုဖြစ်စေတတ်ပြီးဈေးချောက်သုံးဆွဲပြီးနိုင်ပိုင်းမှာပြက်ပြဲသွားလေးရှိတယ်လို့အဲ့ဒီဆောင်းပါးမှာဖော်ပြထားပါတယ်စိတ်ပိုင်းဆိုင်ရာမှာဆိုးရွားတဲ့ရက်လက်တစ်ခုအနေနဲ့စိတ်ကြယောဂါတွေစီကိုဥတီသွားတာကြောင့်မလိုအပ်တဲ့မိမိကိုယ်ကိုအဆုံးစီရခြင်းစိတ်တွေကိုနှိုးဆွပေးတယ်လို့လည်းဖော်ပြထားပါတယ်တချို့ဒေတာတွေဟာလဲဈေးချောက်ဟာလူတွေကိုဆိုးကျိုးဖြစ်စေနိုင်တယ်လို့ဆိုပါတယ်။ဟယ်လိုဆရာဝန်ရဲ့ဆောင်းပါးမှာဖော်ပြထားချက်အရတော့ဈေးချောက်သုံးတာဟာတခြားသောမူးယစ်ဆေးဝါးတွေနဲ့တူဆွဲတက်ပြီးသုံးဆွဲရမှာနှလုံးယောဂါအသေးယောဂါဆီးချိုယောဂါသွေးပေါက်ချိန်ကျတတ်တဲ့ယောဂါရှိနေရင်အန္တရာယ်ဖြစ်စေနိုင်တယ်လို့ဆိုပါတယ်။ဒါအပြင်အမျိုးသားတွေမှာကြားဟော်မုန်းပမနာကိုလျှော့ချစေတဲ့အတွက်လင်ကိစ္စရော့နေတာမျိုးတွေမျိုးမအောင်တာမျိုးတွေဖြစ်စေနိုင်တယ်လို့ဆိုထားပါသေးတယ်။အာနာမသိန့်ခေကာလမှာဆိုရင်ဂရီနီပြည်နယ်မှာဈေးချောက်ဟာ
တမန်သူတွေဖို့ကြားဖူးယုံတာကြားဖူးယုံတာဖြစ်တဲ့အပြင်အသုံးပြုသူတွေနေပါနေပါတယ်အခုကာလမှာတော့ဈေးချောက်ကိုပေါ်ပေါ်ထင်ထင်အသုံးပြုနေကြတဲ့အပြင်တချို့သောဈေးဆိုင်တွေမှာတော့ပေါ်ပေါ်ထင်ထင်ရောင်းချနေကြပါတယ် week မှာလည်းအမျိုးအစားအမိအမျိုးပေါင်းမြောက်များစွာရှိပါတယ် grainy bee မှာတော့ jade mango pepper orange memory cave စတဲ့အခေါ်ဝေါ်တွေနဲ့ week 6အမျိုးအစားတွေသုံးဆွဲသူများပါတယ်ဈေးချောက်ပေတွေကိုကိုယ်တိုင်မျိုးပွားမယ်ဆိုရင်မျိုးစစ်တစ်စင်းကို7,000ကစားလို့တသိန်းကျော်ထိဈေးအမျိုးမျိုးရှိတယ်လို့ grainy bee တနေရာကဝိစိုက်ပြိုးနေသူခွန်စာအမီလွဲကအခုလိုပြောပါတယ်အမျိုးစားလည်းတူရှိတယ်မန်ဂိုးဆိုရင်တာ6,000လာအလားကျနော်အော်ရင်ဟိုဒါလို့ဆိုတောင်းလာနော်တောင်းလာလေးလားဆိုဖူပြီးအလားတောင်းရယ်မဆက်ရမမကေတပင်အော်ရင်နပင်နော်ထိုင်းနိုင်ငံမှာ2022ခုနှစ်ကစပြီးဈေးချောက်ကိုတရားဝေအသုံးပြုနေကြပါတယ်။ထိုင်းနိုင်ငံနဲ့အနီးဆက်ဆုံးဖြစ်တဲ့ grainy bee မှာဆိုရင်လဲဈေးချောက်တွေပြတ်နတ်လာခြင်းကလည်းထူးဆန်းတဲ့အရာတစ်ခုမဟုတ်တော့ပါဘူး။ထို့ပေမဲ့တရားဝေအသုံးပြုခွင့်ရှိလားမရှိလားဆိုတဲ့အပေါ်မှာမေးကိုထုတ်စရာတစ်ခုဖြစ်နေပါတယ်။ grainy bee ဂျားကာလာအုပ်ချုပ်ရေးကော်မတီတနည်းအားဖြင့် grainy bee အစိုးရကတော့ဝိသုံးဆွဲမှုစိုက်ပျိုးမှုရောင်းချမှုတွေနဲ့ပတ်သက်ပြီးတစုံတရာသဘောထားထုတ်ပြန်ချက်တွေမရှိသေးပါဘူး။ပြမှုဆိုင်ရာတရားသူကြီးဖြစ်တဲ့စော်ဒီလိုကအခုလိုပြောပါတယ် KSCC ဒါမှမဟုတ် grainy ဂျားကာလာအုတ်ချုပ်ရေးကောင်စီကအမိတ်ညွှန်ကြားစာနဲ့ထုတ်ပေးရေးဈေးချောက်တုံးတဲ့သူတွေကိုဖမ်းလို့ရတယ်လို့ပြောပါတယ်လက်ရှိ grainy bee ရဲ့နိုင်ငံရေးအခြေအနေစစ်ရေးအနေအထားတွေအရ grainy bee ရဲ့တာဝန်ရှိသူတွေအစိုးရတွေဟာအဲ့ဒီဝိကိုတရားဝေအသုံးပြုခွင့်ပြုနေတာလားဒါမှမဟုတ်ဝိကိုနေရာအနက်အသုံးပြုနေတာကိုမသိသေးတာလားတတိမထာမိသေးတာလားဆိုတော့မေကိုမေးစရာမျိုးတွေရှိနေပါတယ်။ grainy bee မှာလက်ရှိချိန်ထိဈေးချောက်ကိုတရားဝေခွင့်ပြုထားတဲ့အဖွဲ့အစည်းမရှိသလိုပိတ်ပင်ထားတဲ့အဖွဲ့အစည်းလည်းမရှိပါဘူး။အခုဖော်ပြလိုက်တဲ့အကြောင်းအရာတွေဟာဝိရဲ့ကောင်းကျိုးကိုဆိုလိုတာမဟုတ်တလို့ဝိရဲ့ဆိုးကျိုးကိုထောက်ပြနေခြင်းလည်းမဟုတ်ပါဘူး။သို့ပေမဲ့လည်းမကြသေးမီကတရားဝေကျင်ညာလိုက်တဲ့ grainy ဂျားကာလာအုတ်ချုပ်ရေးကောင်စီနဲ့တာဝန်ရှိသူတွေဟာgrainy bee မှာလွတ်လပ်နေတဲ့သိရွက်ကလေးတွေအတွက်အစီအစဉ်တစ်ခုခုရှိလိမ့်မယ်လို့ထင်မြင်မိပါတယ် grainy bee အတွင်းဖြစ်ပျက်နေတဲ့သတင်းတွေစောင်းပါးတွေကိုကနရာဝတီထိုင်း app ထဲမှာတစုတစီတည်းဖတ်ရှုလို့ရပါပြီ grainy သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်နဲ့grainy bee တွေးစစ်ပေးရှောင်းတွေကြားတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်ကနရာဝတီထိုင်း app ကို download ဆွဲပြီး website စာမျက်နှာများနဲ့ youtube channel မှာတစ်စစ်တည်တင်းစောင်းပါဗီဒီယိုများကိုတနည်းအားထဲတွေကြည့်ရှုနိုင်မှာဖြစ်ပါတယ် website youtube နဲ့ app မှာရရှိလာတဲ့ဝင်ငွေတွေကို grainy bee အတွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီတော်မှာဖြစ်ပါတယ်The little cray Aigolante Bedoma Thuro Dede Aigdaya Malay Jarole cray Nga Aigolante Mon dai do we la be so polane Ma ye ya bu kwe Mon ne lu Nagato piao kwe lo a yin che go lande Daya obama lo
KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တော့ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။